ဖြစ်ဟောင်းရဲ့လမ်းတွေတနေရာကိုသွားကြရင်ကျုံပါမရခဲ့မောင်လိုလူသားတယောက်ဟာချစ်ခဲ့တဲ့မင်းတယောက်သာယာရွှင်မြူးဖို့ရာစီတောင်းရဲ့ယူရဲ့ဒီမောင်လိုသာနေကြမှာငါလူတွေကိုကျင်းဖော်မလုပ်ရဲ့လို့ထွက်ပြေးရလားမိငယ်မင်းစင်စားခဲ့တဲ့ယာရီရဲ့ထောက်စင်မောင်းနေခဲ့တယ်မနဲ့မောမလင်းသေးတဲ့ဒီကဘာဒီလောကကိုဖြတ်တန်းသွားတော့ရွှင်မြူးဖို့ရာစိတ်တောင်းရဲ့ယူရဲ့ဒီမောင်ကိုသာနှွေးကြမှာ